infinite ကနေအသေးထွက်ရှိလာပြန်တဲ့ infinite hot 50 i ကိုမိတ်ဆက်ပေးမှာဖြစ်ပါတယ်။ဈေးနှုန်းကဆိုရင်တော့ RAM 4 internal memory 256 gig ကိုဝယ်ယူမယ်ဆိုရင်တော့4,5900ကျပ်နဲ့ရရှိမှာဖြစ်ပြီးတော့ RAM 4ကိုပဲ internal memory 128 gig ကိုဝယ်ယူမယ်ဆိုရင်တော့3,9900ကျပ်နဲ့ရရှိမှာဖြစ်ပါတယ်။သူ့ဘူးထဲမှာဆိုရင်တော့ဒီ cover မာသားလေးရဲ့နောက်ဒီ running gear ရဲ့အာသွင်းတုံးရယ်အာသွင်းကျို့ရယ်စင်ကတ်ထုတ်တဲ့ပင်ရယ်ဆိုပြီးတော့ပါဝင်လာမှာဖြစ်ပါတယ်။အနောက်ဘက်ဒီဇိုင်းပိုင်းကဆိုရင်တော့သူ့အရှိမထွက်ရှိထားတဲ့ Infinix Pen 9နဲ့ခက်ဆက်စင်လေးဖြစ်နေတယ်။နောက်ဘက်မှာဆိုရင်သူကဒီ main camera 48 megapixel ရယ်နောက်ထပ်ဒီ sensor လေးတစ်ခုရယ်ပါဝင်လာမှာဖြစ်တယ်။ဆိုတော့ပုံထွက်တွေကတော့ပုံမှန်ပဲပေါ့နော်။ဒီအလင်းရကောင်းကောင်းရှိတဲ့ခါကြီး outdoor တွေမှာရိုက်မယ်ဆိုရင်တော့ပို့ပြီးတော့လှမယ်လို့တော့ထင်တယ်။ video ရိုက်မယ်ဆိုရင်တော့ 1080p ကို 30fps အထိထားပြီးတော့ရိုက်လို့ရမှာဖြစ်တယ်။ဖုန်းရဲ့အထူက 8.1mm ရှိတယ်။အလေးချိန်က 184g ရှိတယ်ဆိုတော့ကင်ရတာအနေတော့ပဲ plastic back plastic frame ကိုအသုံးပြုပေးထားတယ်အပေါ်မှာ speaker ပါမယ် sync card က2ကပ်သုံးလို့ရတဲ့ပြင် SD card ပါထပ်ဆိုင်ပြီးအသုံးပြုလို့ရအောင်မှာဖြစ်တယ်အောက်ဘက်မှာဆိုရင်တော့ 3.5mm jack box ပါမယ် FM radio တွေပါရအသုံးပြုချင်တဲ့လူတွေအတွက်လည်းအသုံးပြုလို့ရမှာဖြစ်တယ်ပြီးမှ mic box ရဲ့ USB type C အသွင်းပေါက်နဲ့ speaker ပါဝင်လာမှာဖြစ်တယ် speaker ကတော့ဒီ studio speaker ကိုအသုံးပြုပေးထားတယ်အပေါ်တလုံးအောက်တလုံးအတန်းကျဲမယ်ဆိုရင်တော့ volume ကို300အထိတော့ကျဲလို့ရတယ်လို့တော့သူတို့ကပြောထားတယ်ပေါ့နော် volume ကိုအဆုံးထိကျဲမယ်ဆိုရင်တော့အတန်းကတော်တော်လေးအပ်သွားတယ်ပေါ့နော်နည်းနည်းလေးတစ်ဆင့်နှစ်ဆင့်လောက်လျှော့ပြီးတော့နားထောင်ရင်တော့အဆင်ပြေတယ် fingerprint ကတော့ power key နဲ့အတူတူပဲပေါ့နော် side fingerprint ကိုအသုံးပြုပေးထားမှာဖြစ်တယ် IP54 dust and resistant ပါတာဖြစ်တဲ့အတွက်ဖုံမုံနဲ့ဒီရေနည်းငယ်ဆိုရုံလောက်ကိုကာကွယ်ပေးနိုင်အောင်မှာဖြစ်တယ် display ပုံစံကတော့ panhone display ကိုအသုံးပေးထားတယ်အလယ်မှာ 8 megapixel selfie camera ပါဝင်လာမှာဖြစ်တယ် screen size က 6.7 inch ရှိပြီး IPS LCD display ကိုအသုံးပေးထားပြီး 120 Hz ရပြီးတော့မှ 900 nit ရရှိမှာဖြစ်တယ်ပေါ့နော် 920 into 1600 pixel ပါရှိမှာဖြစ်ပြီးတော့ဒီ orange display တွေပါလေအသုံးပြုခြင်းသုံးပြုလို့ရအောင်မှာဖြစ်တယ် MP3 သချင်းတွေပါရင်ဖွင့်ထားတဲ့အခါမျိုးမှာဆိုရင်ဒီ selfie camera ပေါင်နာလေးမှာဒီ dynamic bar လိုမျိုးပေါ့နော်ပေါ်နေမှာဖြစ်ပြီးတော့အဲ့မှာဆိုရင်ကိုကတချင်းကိုကြော်ချင်တာလားဒါမှမဟုတ်နောက်ဆုတ်ချင်တာလားဒါမှမဟုတ်ကြက်ချင်တာလားစတာတွေကိုတွားပြီးတော့လုပ်လို့ရမှာဖြစ်တယ် Android 14နဲ့ HOS 40.5 ကိုအသုံးပြုပေးထားမှာဖြစ်တယ်သုံးပြုထားတဲ့ SoC ကတော့ Helio G81 ကိုသုံးပြုထားတာဖြစ်တယ်ဆိုတော့ဒီ daily user တွေအနေနဲ့ကတော့အဆင်ပြေပြေအသုံးပြုလို့ရမှာဖြစ်ပါတယ် Battery MPI က 9000mAh ပါမယ်အားပြန်သွင်း 80W charger နဲ့အားသွင်းရမှာဖြစ်တယ်ဆိုတော့ဒီနေ့ video link ကတော့ဒီလောက်ပါပဲနောက်ထပ် video တွေမှာကြော်လေးပြန်လဲဆုံတွေ့ပါမယ်